ကျွန်တော်ဒီနေ့တင်ဆက်မှာတော့ရှစ်တောင်အာရှစေနိုင်ငံရဲ့ထင်ကရနေရာတွေဖြစ်ပါတယ်။ဒါတော့မြန်မာနိုင်ငံရဲ့ line ဖြစ်ပါတယ်။မြန်မာနိုင်ငံမှာကြော်ကြတဲ့နေရာတွေကတော့ကျွန်တော်တို့ကြောက်တောင်ကြီးစီတီတော်ဖြစ်ပါတယ်။ပြီးလို့ရှိရင်ကျွန်တော်တို့ဘာကိုတွေ့နိုင်လဲဆိုလို့ရှိရင်ရွှေတကုံစီတီတော်ကိုကျွန်တော်တို့တွေ့နိုင်တယ်။ပြီးတော့ဘာကိုတွေ့နိုင်လဲဆိုလို့ရှိရင်ပကံရှေးဟောင်းအမွေနှစ်တို့ရှိတဲ့နေရာတွေဖြစ်ပါတယ်။နောက်တစ်ခုကထိုင်းနိုင်ငံရဲ့အလံဖြစ်ပါတယ်။ထိုင်းနိုင်ငံမှာဆိုလို့ရှိရင်ကြော်ကြတဲ့အရာတွေကဘာတွေလဲဆိုလို့ရှိရင်ကချီတီတွေကဆိုလို့ရှိရင်လေကဘာမှာနာမည်ကြော်ကြတဲ့ဟာတွေဖြစ်တယ်။ဒါလို့ဆိုရင်ဘင်းရဲ့နန်းတော်ဖြစ်ပါတယ်။အခုနောက်ကတွေ့ရတဲ့အလံကလည်းသူ့နိုင်ငံရဲ့ကိုစားပြုအလံတွေဖြစ်တယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ဖီဖီကျွန်းဖြစ်ပါတယ်။အခုတော့လာအိုနိုင်ငံရဲ့အလံဖြစ်ပါတယ်။ကျွန်တော်တို့ဘာကိုတွေ့နေလဲဆိုလို့ရှိရင်မေခေါင်မြစ်ပါကျွန်တော်တို့ထင်ကရမြစ်တစ်ခုအနေနဲ့တည်ရှိနေပါတယ်။နောက်တစ်ခုကဘာလဲဆိုရင်အင်ဒိုနီးရှားရဲ့ရုပ်ဖွားတော်ဖြစ်ပါတယ်။ဒါဆိုလို့ရှိရင်စင်အိုးလွင်ပြင်တနေရာဖြစ်ပါတယ်။ကြော်ကြားနေပါတယ်။အဲ့ဒါမလေးရှားနိုင်ငံရဲ့အလံဖြစ်ပါတယ်။မလေးရှားနိုင်ငံကိုစားပြုတဲ့အလံဖြစ်ပါတယ်။ဒါဆိုလို့ရှိရင်ကွာလာလွန်ပူမြို့ရဲ့အဆောက်အဦတွေဖြစ်ပါတယ်။ဒါဆိုလို့ရှိရင်မလေးရှားနိုင်ငံမှာကချီတီတွေကတဲ့ထင်ရှားတဲ့အကတွေဖြစ်ပါတယ်။မလေးရှားနိုင်ငံရဲ့ရဲ့တဘွားတော်တောင်လှရဖြစ်ပါတယ်။ဒါတော့စင်ကာပူနိုင်ငံရဲ့အလံဖြစ်ပါတယ်။စင်ကာပူနိုင်ငံမှာလည်းဒါစင်ကာပူမှာဆိုလို့ရှိရင်တရုတ်ပွဲတော်တစ်ခုရဲ့အထိတ်မှတ်တစ်ခုဖြစ်ပါတယ်။ပြီးလို့ရှိရင်စင်ကာပူမှာဆိုလို့ရှိရင်အော်ပရာအကဟာလည်းပဲထင်ရှားတဲ့အကတစ်မျိုးဖြစ်ပါတယ်။စင်ကာပူနိုင်ငံမှာသူ့ရဲ့မြို့တော်ခန့်မှတ်တစ်ခုဖြစ်ပါတယ်။နောက်တစ်ခုကအင်ဒိုနီးရှားနိုင်ငံရဲ့အလံဖြစ်ပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့အင်ဒိုနီးရှားနိုင်ငံရဲ့ထူးခြားတဲ့နန်းတော်ဖြစ်ပါတယ်ပြီးတော့ဒီမှာဆိုလို့ရှိရင်တစ်တော်ရဲ့အလှပတော်လည်းကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါလို့ရှိရင်ဘရူနိုင်းနိုင်ငံရဲ့အလံဖြစ်ပါတယ်အလံကိုကြည့်ချင်အဖြစ်ကျွန်တော်တို့ ਆ ဆိုလို့ရှိရင်ဒါနန်းတော်ဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ဘရူနိုင်းနိုင်ငံမှာမိသားစုတစုမှာဘလောက်ထိမိသားစုများလဲဆိုတာကိုလည်းကျွန်တော်တို့တွေ့နိုင်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်မွတ်စလင်ဘုရားချစ်ခိုးကြောင့်ထင်ရှားတဲ့ဘုရားချစ်ခိုးကြောင့်ဖြစ်ပါတယ်ဒါတော့ဖိလစ်ပိုင်နိုင်ငံရဲ့အလံဖြစ်ပါတယ်။ဆိုတော့ဖိလစ်ပိုင်နိုင်ငံမှာဆိုလို့ရှိရင်မိတောင်ဟာဆိုလို့ရှိရင်လည်းနိုင်ငံခြားသားတွေအတွက်အထူးစိတ်ဝင်စားတဲ့နေရာဒါဆိုလို့ရှိရင်ဂျစ်ကားတွေရဲ့ဝန်ဆောင်မှုဟာဆိုလို့ရှိရင်ဘလောက်ထိလောက်ထားလဲဆိုတာကျွန်တော်တို့တွေ့နိုင်တယ်။အဲ့ဒါလူမျိုးတစ်မျိုးဖြစ်ပါတယ်ဖိလစ်ပိုင်နိုင်ငံမှာနော်။အပြီးတော့ဗီယက်နမ်နိုင်ငံရဲ့အလံဖြစ်ပါတယ်။ဗီယက်နမ်နိုင်ငံမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဗီယက်နမ်နိုင်ငံမှာလေခွင့်နေတာဆိုလို့ရှိရင်ကျွန်တော်တို့ပမာပြီလို့ပဲလေယာစိုက်ပြို့တာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်စာတိုက်တွေအမျိုးသမီးတယောက်ရဲ့ပုံတွေဖြစ်ပါတယ်ဒါဟနွိုင်းမှာရှိတဲ့ဈေးသည်တယောက်ရဲ့ပုံဖြစ်ပါတယ်နောက်ဆုံးအနေနဲ့ကမ္ဘောဒီးယားနိုင်ငံရဲ့အလံဖြစ်ပါတယ်ဒါကတော့ကျွန်တော်တို့အန်ကော့ဝဲဟာလေတကယ့်ရှေးဟောင်းပစ္စည်းတွေကပါလက်ခရီးတွေသွားတဲ့နေရာဖြစ်ပါတယ်ဒါတိလရှင်တယောက်ရဲ့ပုံဖြစ်ပါတယ်ဖနောင်းပင်ရဲ့နေရာဆေးပကြီးရဆိုလို့ရှိရင်ကြော်ကြပါတယ်ဗီဒီယိုအောက်က Subscribe နီကိုနှိပ်ခေါလုံးကိုတီးပြီးတော့ကျွန်တော် Channel ကိုအားပေးလို့ရပါတယ်